Korea နိုင်ငံအတွင်းအနေကြာပိတ်မိနေတဲ့မြန်မာသင်္ဘောသားဦးရေ400လောက်ကိုစေလုံးကားလေယာဉ်တွေနဲ့တနေ့လူဦးရေ140လောက်ပြန်လည်ခေါ်ယူသွားမယ်လို့သိရပါတယ်။ဇာဂျီကပြောထားတာပါခင်ဗျာ။ COVID-19 ကာကွယ်ထိန်းချုပ်ကူတာရေးအမျိုးသားဆင့်ဘိုးကော်မတီရဲ့ခွင့်ပြုချက်နဲ့ကိုရီးယားနိုင်ငံအတွင်းအနေကြာပိတ်မိနေတဲ့မြန်မာသင်္ဘောသားဦးရေ400လောက်ကိုစေလုံးကားလေယာဉ်တွေနဲ့တနေ့လူဦးရေ140လောက်ပြန်လည်ခေါ်ယူသွားမယ်လို့သိရပါတယ်။ပြန်လည်ခေါ်ယူနိုင်ဖို့ကိုကိုရီးယားလုပ်ငန်းရှင်တွေရဲ့ကုန်ကျစရိတ်ကျခံမှုနဲ့မြန်မာနိုင်ငံပင်လယ်ကူးသင်္ဘောသားအလုပ်သမားများအဖွဲ့ချုပ်ကစီစဉ်ပေးတာဖြစ်ပြီးအောက်တိုဘာ29/30/31ရက်နေ့တွေမှာခေါ်ယူသွားမှာဖြစ်တယ်လို့သိရပါတယ်။ပင်လယ်ကူးသင်္ဘောသားအလုပ်သမားများအဖွဲ့ချုပ်အနေနဲ့29/30/31ပေါ့နော်ကိုဗစ်ဗဟိုရဲ့ခွင့်ပြုမိန့်နဲ့ပေါ့နော်ဒီအထူးစင်လုံးကားလိမ်ပြန်စီစဉ်ဖြစ်တယ်ပေါ့နော်ဒီမှာပြောလို့ပေါ့ဟိုဘက်မှာကဘလူရီနေထိုင်ပြီးတော့ဘလူရီလုံနေလဲဆိုတာတော့တိုးလည်းဖြေရတာဖြစ်တယ်လေဒါဆိုတော့ဒီလိမ်ပြန်၃စီးအတွက်ကိုအလုပ်ရှင်တွေကနေပြီးတော့ပေါင်းပြီးတော့သူတို့လူစုပြီးတော့စီးကြမယ်လို့ပြောတဲ့အတွက်စီစဉ်ပေးတာပေါ့နော်တော့ရစားဆိုရင်ပေါ့400လောက်ရှိမှာပေါ့ဗျာလိမ်ပြန်စရိတ်ကဲသူတို့ပေးတယ်ဟိုတယ်စရိတ်လည်းသူတို့ပေးတယ်အဲ့တော့ကျမကြီးကတော့အဲ့လိုဟိုတယ်ကွာရန်တီးထားမယ်ပေါ့နော်ဒီစလုံးကားနဲ့ဆိုရင်တော့သူကဒီတည်ပို့ဆောင်စရိတ်ပါဟိုလိမ်ညံခွင်းကနေပြီးတော့ဟိုဘက်ဟိုတယ်သွားတဲ့ဟာကတော့ယူခိုင်းတယ်လေဆိုတဲ့အခါကျတော့အဲ့ဒါလေးပါတာပေါ့လေဒီလိုပြန်လည်ရရှိလာမဲ့တင်မောသားတွေကမြန်မာနိုင်ငံတွင်ကွာရန်တင်း9ရက်ဝင်ရမှာဖြစ်တယ်လို့မြန်မာပြည်တွင်ကွာရန်တင်းဝင်ရမဲ့ကုန်ကျစရိတ်တွေကိုပါလုပ်ငန်းရှင်တွေကကြားခံပေးထားတာပါလက်ရှိမှာတင်မောသားတွေရဲ့အလုတ်ကင်အခွင့်အလမ်းက COVID-19 ကရောဂါကာလဖြစ်ပေမဲ့ဖိလစ်ပိုင်နဲ့အင်ဒိုနီးရှားတို့လိုနိုင်ငံကတင်မောသားတွေတင်မောတက်ရမဲ့သက်ဆိုင်ရာဆိုက်ရောက်နိုင်ငံတွေမှာရောဂါပိုးတွစ်ရှိမှုတွေများနေတာမို့မြန်မာတင်မောသားတွေကအလုတ်ပိုရနိုင်တဲ့အနေအထားတွေမှာရှိနေတယ်လို့မြန်မာနိုင်ငံပင်လယ်ကူးတင်မောသားအလုပ်သမားများအဖွဲ့ချုပ်ဥက္ကဋ္ဌကပြောပါတယ်ဒီမောသားလောက်ကိုင်ဟိုအားကတော့ကာလာကတော့သူကဒီကာလာမှာတော့ကိုရှီကနေပေါ့နော်ကိုရှီကနေသွားတဲ့လူကလည်းလွယ်လွယ်ကူကူသွားလို့ရတယ်ဟိုဘက်ကပြန်လာမဲ့လူကလည်းလွယ်လွယ်ကူကူပြန်လာလို့ရတယ်ဆိုတော့အလုပ်ပိုရမဲ့လက္ခဏာလေးရှိတာပေါ့နော်ဘာဖြစ်လို့ဆိုတော့အခုကဖိလစ်ပိုင်တို့အင်ဒိုနီးရှားတို့နိုင်ငံတွေမှာကသူကဘာဖြစ်နေလဲဆိုတော့ကိုဗစ်ဆေးစစ်ပြီးတော့သွားတဲ့လူတွေမှာအတင်းမောပေါ်ရောက်တော့တင်းမောပေါ်ရောက်ဖို့ပေါ့နော်မတက်ခင်မှာအဲ့ဟိုဘက်တင်းမောတက်မဲ့နိုင်ငံကိုရောက်သွားတဲ့အချိန်မှာသူက positive ဖြစ်တာတော့တွေ့တဲ့အခါကျတော့ဖိလစ်ပိုင်နဲ့အင်ဒိုနီးရှားကြည့်တော့ပေါ့နော်အလုံးရှင်တွေကနည်းနည်းလေးအဲ့လူမျိုးကိုခေါ်ဖို့ကြောက်နေတာပေါ့နော်ကြောက်နေတဲ့ခါကျတော့ကိုကဒီခွင့်လောင်းကိုရအောင်ယူနိုင်ရင်တော့အဆင်ပြေပါပေါ့လေဖိလစ်ပိုင်တို့အင်ဒိုနီးရှားတို့ဆိုသွားတဲ့လူတော်တော်များများကဖြစ်တဲ့သဘောပေါ့နော်မြန်မာကတော့အဲ့လိုသွားတဲ့ထဲမှာတော်တော်နည်းတာပေါ့နော်တော်တော်ကိုနည်းတယ်လို့ပြောရမှာပေါ့လက်ရှိမှာမြန်မာနိုင်ငံတွင် COVID-19 ကပ်ရောဂါကာကွယ်ထိန်းချုပ်ရေးကာလဖြစ်ပေမဲ့ပြည်ပနိုင်ငံအသီးသီးမှာအခက်အခဲဒုက္ခကြုံနေတဲ့တင်မောသားတွေအပါအဝင်မြန်မာနိုင်ငံသားတွေကိုကယ်ဆယ်ရေးလေယာဉ်တွေစစ်လုံကားလေယာဉ်တွေနဲ့ပြန်လည်ခေါ်ဆောင်နေတာတွေကိုကိုဗစ်ပထမလိုင်းကာလကလေးကဆောင်ရွက်နေတာဖြစ်ပြီးလက်ရှိအချိန်ထိဆိုဒီလိုပြန်လည်ခေါ်ဆောင်သူဦးရေတောင်းချီရှိနေပါပြီ။ကျမစာကြည့်ပါ။